တင်နန်းပြရတဲ့အတွက်အကျိုးရှိပါတယ်ဒါပေမဲ့တင်နန်းကိုပါရတဲ့တော့ကျွန်တော်တင်နန်းကိုပြီးတော့ချိရတယ်ကျွန်တော်တို့မှာလည်းအခုတင်နန်းကိုစက်တက်ကလာအောင်ပြီးတော့ပို့ချပေးတဲ့ဒီညနေ့ဒီလိုရှင်ကျွန်တော်တို့ဥပဒေပညာရှင်လည်းဖြစ်ကျွန်တော်တို့အမျိုးသားလူတော်ကိုလည်းကျောင်းအောင်ဂျင်းညုံကို Can you do that?